တဲ့တပတ်လောက်ကကျွန်တော်မိတ်ဆွေတယောက်ရဲ့ဝက်ချန်မှာသူရဲ့ဝက်တွေဖျားနေလို့ဆိုပြီးမှသူအနေနဲ့ဒါဗီဒီယိုလေးတွေပုံလေးတွေပို့လာပေးခဲ့တယ်။နောက်တစ်နေ့မှာတော့သူကိုယ်တိုင်ရောက်လာပြီးတော့ကျွန်တော်စီကိုလာပြီးမှဒီယောဂါကဘာယောဂါဖြစ်နေနိုင်လဲ၊ကူးစက်နှုန်းဘယ်လောက်ရှိလဲ၊တေဆုံးနှုန်းတွေကရောဘယ်လောက်ထိပြင်းထန်နိုင်လဲ၊ဆုံးရှုံးမှုတွေဘယ်လောက်ထိဖြစ်နိုင်တယ်လဲဆိုပြီးမှဒါသုံးသပ်ပြခိုင်းနေပေါ့နော်။အဲ့ဒါနဲ့ကျွန်တော်လည်းသူ့ကိုမေးခွန်းလေးတွေပြန်မေးဖြစ်တယ်။အဲ့ဒီအခါမှာကျွန်တော်တို့ဒါဘယ်ကစဖြစ်လဲလို့မေးလိုက်တော့ကိုဝင်ဆောင်ထားတဲ့အမတွေကစဖြစ်တယ်ဆိုပြီးမှသူကပြောတယ်ပေါ့နော်ဘယ်လိုမျိုးစဖြစ်လဲဆိုရင်ပေါက်ခံနေဝမတွေကျွန်တော်တို့ဒါအနည်းဆုံး10ရက်8ရက်လောက်စောမွေးနေတာကိုတွားပြီးမှတွေ့ရတယ်အဲ့ဒါနဲ့ဒီရဲ့ကလေးတွေရဲ့အခြေအနေကဘယ်လိုရှိလဲလို့မိလိုက်တဲ့ခါမှာအပူပေးထားပြင်မဲ့လို့တုံနေတာမျိုးတွေတွေ့ရတယ်အဲခြေထောက်တွေကမတန်မဲနဲ့ဒရင်တရားဖြစ်နေတဲ့ပုံစံမျိုးလေးတွေတော့ပါတယ်ဆိုပြီးမှတော့သူကပြောတယ်ပေါ့နော်အဲ့တော့အခုအနေနဲ့ကာဝယ်ဆေးတွေပါတယ်ပုံမှန်ထိုးဖြစ်သလားလို့မိလိုက်တဲ့ခါမှာကျတော့သူကကာဝယ်ဆေးလုံးဝမတုံးဘူးတဲ့ခြံဖြစ်တဲ့အတွက်ကြောင့်မလို့ထိုးရမှာကြောက်တဲ့အတွက်ကြောင့်မထိုးဖြစ်ဘူးလို့သူကပြောတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီရဲ့ယောဂါဟာမှာဆိုလို့ရှိရင်ကျွန်တော်တို့ဒါသူကကိုယ်ဝန်ဆောင်ထားတဲ့အမတွေမှာကျွန်တော်တို့ဒါတားတင်ပြီးသားတဲ့အကောင့်တွေမှာလည်းအော်တားလျှော့ကြသွားတယ်ကိုဝင်ဆောင်လာလေလောက်ရှိတဲ့အကောင့်တွေလည်းတားလျှော့ပြီးမှကျွန်တော်တို့ဒါအဖျားတွေကြီးရမျိုးတွေတွေ့ရတယ်ဆိုပြီးမှဒါပြောတယ်ပေါ့နော်ကျွန်တော်အနေနဲ့ပထမဆုံးထင်မိတာတော့ဒါရောဒါတော့ဒါအဲရာဒီဥတုအချိန်ပြောင်းနေကြောင်းမလို့လို့ကျွန်တော်တော့ထင်မြင်ခဲ့တာပေါ့နော်ဒါပေမဲ့လို့ကျွန်တော်နောက်ထပ်ပြီးမှသူနဲ့စကားပြောကြည့်တဲ့အခါမှာဆိုလို့ရှိရင်အကိုအဲ့ဒီရဲ့ရှေ့ပိုင်းမှာဘယ်လိုမျိုးလက္ခဏာတွေတွေ့ရတယ်လဲလို့မေးလိုက်တဲ့အခါမှာဝက်ကလေးတစ်ကောင်စနှစ်ကောင်စကကြတော့ဒါဝမ်းချုပ်တယ်ပြီးတော့ရုပ်တရက်ဝမ်းလျှောပြီးမှဒါတည်ဆုံသွားတာမျိုးတော့ရှိခဲ့ဘူးတယ်ဆိုပြီးမှသူကပြောတယ်ပေါ့နော်အဲ့ဒါဘယ်လောက်ချားလဲလို့မေးလိုက်တဲ့အခါမှာကျွန်တော်တို့အလွန်ဆုံးနှစ်ပတ်လောက်ပဲချလိုက်မယ်ဆိုပြီးမှသူကပြောပြရတယ်ဗောနော်အဲ့တော့ဒီရဲ့ယောဂါကဘာယောဂါဖြစ်နေနိုင်တယ်လဲဆိုလို့ရှိရင်ကျွန်တော်တို့ဒါတန်တရားရှိလို့ရတဲ့ဥစ္စာတစ်ခုတော့ထွက်လာခဲ့တယ်ဗောနော်အဲ့ဒီမှာဘာယောဂါဖြစ်နေနိုင်တယ်လဲဆိုရင်ကျွန်တော်တို့အကြံပြင်းအားဖြင့်ပြောမယ်တန်တရားရှိတဲ့အဲလက္ခဏာတွေကြည့်ပြီးတန်တရားရှိတဲ့ယောဂါကိုပြောမယ်ဆိုလို့ရှိရင်ဒါဝမ်းကြသွားပြီးမှဖြစ်နေနိုင်တယ်ဆိုတာကိုကျွန်တော်တို့ဒါသွားပြီးမှတွေ့ရလိမ့်မယ်ဗောနော်ဘာကြောင့်လဲဆိုတော့ကျွန်တော်တို့ဒါယုတ်တိရဲ့ဝတ်ဒီအစာမစားတော့ဘူးမစားတော့ပဲနဲ့ဝမ်းစားချုပ်တယ်ချုပ်ပြီးသွားတာနဲ့ရုတ်တရက်ဝမ်းလျှော့တယ်ပြီးတော့တည်ဆုံသွားတာမျိုးတွေရှိရယ်အဖျားကြီးတာမျိုးတွေလည်းရှိတယ်ဆိုတော့ကျွန်တော်ဒီရက်လက္ခဏာတွေကဝမ်းကြမှာပဲတွေ့ရတာပေါ့နော်အဲ့တော့ကျွန်တော်တို့ဒီရက်ဝမ်းကြမှာဆိုလို့ရှိရင်ကာကွယ်ဆေးမထိုးထားတဲ့အကောင့်တွေမှာဆိုလို့ရှိရင်ဒါအဖျားကြီးတာမျိုးတွေတွေ့ရနိုင်တယ်ပြီးသွားလို့ရှိရင်ကျွန်တော်တို့ဒါအနီအဖူးဖူးလေးတွေခန္ဓာကိုယ်တစ်ခုလုံးမှာတွေ့ရနိုင်တယ်လို့ကျွန်တော်တို့တခါတည်းရန်ပိုက်ပြန်มาပဲတွားပြီးมาတွေ့ရတာမျိုးတွေရှိတယ်ပေါ့เนาะအဲ့တော့ပထမဆုံးနေနဲ့ဆိုလို့ရှင်ရင်ဒါအစာစားတွေအရင်ဆုံးပြတ်သွားမယ်အစာစားပြတ်ပြီဆိုတာနဲ့ဦးလန်းချောင်းလှုပ်ရှားမှုနေသွားတယ်ပေါ့เนาะအဲ့လိုနေသွားပြီဆိုတာနဲ့ဒါဝမ်းချုပ်သွားတယ်ဝမ်းချုပ်သွားပြီးတော့มาနောက်ထပ်ဦးလန်းချောင်းလှုပ်ရှားမှုကပြန်ပြီးมาမြန်လာပြန်ရောပေါ့เนาะအဲ့လိုမြန်လာတဲ့အခါမှာကြတော့ဝမ်းလျှော့သွားပြန်ရောပေါ့เนาะဒီလိုမျိုးဝမ်းလျှော့သွားတာမျိုးတွေ့ရတယ်ပေါ့เนาะပြီးတော့လို့ရှိရင်တချို့အကောင်တွေမှာကျွန်တော်တို့ဒါလေးဖြန်းသလိုဖြစ်သွားတာမျိုးပေါ့เนาะလုံးဝမထနိုင်တာတော့တာမျိုးတွေရှိတယ်ပြီးလို့ရှိရင်မောင်းလိုက်ပြီဆိုတာနဲ့မသွားခြင်းမလှုပ်ခြင်းမကင်ခြင်းဖြစ်နေတဲ့ပုံစံမျိုးတွေရှိတယ်ပေါ့နော်ပြီးသွားတာနဲ့ကျွန်တော်တို့ရေချိုးပေးတဲ့အချိန်တွေမှာဆိုတည်တာလေလုံးဝသူ့ကိုရေထီတော့မယ်ဆိုတာနဲ့တောင်းကတ်နေတာဂျောင်ကတ်နေတာမျိုးတွေကအစားကျွန်တော်တို့တွေ့ရတယ်ပေါ့နော်ပြီးသွားလို့ရှိရင်ကျွန်တော်တို့ဒီရဝက်ကလေးဒီနဲ့ပတ်သက်ပြီးမှပြောမယ်ဆိုရင်ဒါကိုဝင်ဆောင်ထားတဲ့အမတွေမှာကျွန်တော်တို့ဒါအသေးမွေးတာလည်းဖြစ်နိုင်တယ်အချောက်မွေးတာဒီကိုလည်းကျွန်တော်တို့ဒါသွားပြီးမှတွေ့ရတယ်ပြီးသွားတော့လက္ခဏာတွေအနေနဲ့ဒီရဆောမွေးတဲ့အကောင်တွေမှာဆိုလို့ရှိရင်အပူပေးထားပင်မဲ့လို့တုံနေတာမျိုးတွေတွေ့ရမယ်ဒရင်ပြန်ဖြစ်နေတာမျိုးမတန်တာမျိုးကိုကျွန်တော်တို့ဒါသွားပြီးမှတွေ့ရနိုင်တယ်ပေါ့เนาะအဲ့တော့ဒီရယောဂါမှာဆိုလို့ရှင်ကျွန်တော်တို့ဒါယောဂါပိုးမျိုးစိတ်အပြင်းစားရှိတယ်ယောဂါပိုးမျိုးစိတ်အပြော့စားဆိုပြီးမှကျွန်တော်တို့ဒါအကြမ်းမြင်ပြန်ခွဲလို့ရတယ်ပေါ့เนาะအဲဒီမှာဆိုလို့ရှင်ယောဂါပိုးမျိုးစိတ်အဒါအပြင်းစားကြောင့်မလို့ဖြစ်တာဆိုရင်သူ့ရဲ့ယောဂါပိုးပြူချိန်က3ရက်ကနေ9ရက်လောက်ပဲကြာတတ်တယ်ပေါ့เนาะဒါအပြော့စားမှာဆိုလို့ရှင်ကြာတော့ကျွန်တော်တို့ဒါအဲ14ရက်ကနေကျွန်တော်တို့အနည်းဆုံး28ရက်လောက်သွားပြီးမှကြာတတ်တယ်ပေါ့เนาะအဲ့တော့ကျွန်တော်တို့ဝက်ကလေးတွေမှာဘယ်လိုမျိုးလက္ခဏာတွေအများဆုံးသွားပြီးမှတွေ့ရတယ်လေဆိုလို့ရှိရင်ဒါအပူကိုလုံလုံလောက်လောက်ပေးထားပေမဲ့လို့ဒါချမ်းနေတဲ့ပုံစံမျိုးတုံနေတာမျိုးတွေ့ရနိုင်တယ်ပြီးတော့လို့ရှိရင်ဝက်ကလေးတွေကဒါအပုံလိုက်ကြီးအိတ်နေတာပေါ့နော်တိုးဝေပြီးတော့မှအိတ်နေတာမျိုးတွေကိုတွားပြီးမှတွေ့ရနိုင်တယ်ပေါ့နော်ကနဦးအနေနဲ့တွေ့ရတဲ့လက္ခဏာအနေနဲ့ကကြတော့ဘာလဲဆိုလို့ရှိရင်ပထမအဦးဆုံးအစာစားပြတ်သွားတယ်အစာစားပြတ်သွားတဲ့အတွက်ကြောင့်မလို့ဦးလန်းချောင်းလှုပ်ရှားမှုကလုံးဝညော့နေသွားတယ်ညော့နေတော့
ဝမ်းချုပ်တယ်ဝမ်းချုပ်ပြီးတော့မှနောက်တစ်ဖန်ရေလောက်ပါလောက်တောက်တယ်ပြီးတော့လို့ရှိရင်အန်နာမျိုးတွေရှိရယ်ဘောနော်အဝါရေအန်နာမျိုးတွေရှိရယ်အဲ့ဒီခါမှာဦးလန်းချောင်းလှုပ်ရှားမှုကပြန်ပြန်သွားပြီးမှတစ်ခါတည်းကြတော့လေဒါဝမ်းလျှောတာမျိုးတွေကိုသွားပြီးမှတွေ့ရတယ်အဲ့ဒါပြီးသွားတာနဲ့ရုပ်တရက်သိဆုံးသွားတာမျိုးတွေတွေ့ရတယ်ဘောနော်တချို့ကောင်တွေမှာဘလောက်ထိဆိုးတဲ့လက္ခဏာတွေတွေ့ရလဲဆိုလို့ရှိရင်စားပြီးသွားတာနဲ့ချက်ချင်းအန်တာမျိုးတွေတွားပြီးမှတွေ့ရတယ်ဗောနော်ဒါဒီကောင်တွေမှာဆိုလို့ရှိရင်ကျွန်တော်တို့ဒါအကြံပြင်းပြောမယ်ဆိုရင်ဒါဝမ်းချုပ်နေတာဖြစ်ပေါ်များတယ်အဲ့ဒီခါမှာကျွန်တော်တို့စားလိုက်တယ်စားလိုက်တဲ့အစာကနောက်ကိုဆက်မသွားနိုင်ပဲနဲ့အထက်ကိုပြန်ပြီးမှဆန်တက်လာတဲ့သဘောမျိုးနေနဲ့အဝါရောင်အရည်တွေနဲ့ရောထွေးပြီးမှအဝါရောင်အရည်တွေနဲ့အစာတွေနဲ့အန်ချရတယ်ပိုက်စားတဲ့အတွက်ကြောင့်မလို့အဲ့ဒီအန်ထားတဲ့အန်ဖက်ကိုအငမ်းမရပြန်လိုက်စားတာမျိုးတွေကိုဒါသွားပြီးမှတွေ့ရလိမ့်မယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒါအဖျားကြီးမယ်ဆိုလို့ရှင်ရေ40ဒီဂရီလောက်ထိရှိနိုင်တယ်41 42လောက်ထိရှိနိုင်တယ်ပေါ့နော်အဲ့လိုအဖျားကြီးတယ်တခါတည်းရန်ဒီထက်ကြော်နေတာလည်းရှိတယ်ပေါ့နော်အဲ့ဒါပြီးတော့ကျွန်တော်တို့ဒီရဲ့ယောဂါကယောဂါဘူစာပြိုးနေပြီဆိုတာနဲ့တဖြည်းဖြည်းနဲ့ဝတ်တရားပိန်လာတာမျိုးတွေကိုတွေ့ရလိမ့်မယ်ပြီးရင်ကျွန်တော်တို့အားတွေနေသွားမယ်ပြီးတော့ရင်လမ်းလျှောက်တဲ့အခါမှာဒရင်ဒရင်ဖြစ်နေတာမျိုးတွေကအစားကျွန်တော်တို့ကသွားပြီးမှတွေ့ရနိုင်နေပေါ့နော်ဘာကြောင့်လဲဆိုလို့ရှင်ဒီရဲ့ယောဂါဘူကအုံနောက်ကိုဝင်ရောက်သွားပြီးမှအဲဒါနတ်ကြောတွေကိုဖျက်ဆီးတာဖြစ်တဲ့အတွက်ကြောင့်မလို့ဒရင်ဒရင်လမ်းလျှောက်တာမျိုးတွေကိုကျွန်တော်တို့ဒါသွားပြီးမှတွေ့ရလိမ့်မယ်ပေါ့နော်ပြီးတော့လို့ရှင်ကျွန်တော်တို့ဒါသူအမီးတွေပြီးတော့ရင်ကျွန်တော်တို့ဒါနှုတ်တီးတွေမှာဆိုလို့ရှင်ရင်ဒါခရမ်းရောင်ပုံစံလိုမျိုးတန်းနေတာမျိုးတွေကိုသွားပြီးမှတွေ့ရလိမ့်မယ်ပေါ့နော်ပြီးသွားတာနဲ့ကျွန်တော်တို့ယောဂါပိုးပြိုးချိန်ပြည့်သွားပြီဆိုတာနဲ့ဒီ10ရက်ကနေရက်20အတွင်းမှာတည်ဆုံသွားတာမျိုးတွေကိုကျွန်တော်တို့ဒါသွားပြီးမှတွေ့ရလိမ့်မယ်ပေါ့နော်နောက်တစ်ခုကကျတော့အကယ်၍သာကျွန်တော်တို့ယောဂါပိုးအပျော့ကြောင့်မလို့ပဲဖြစ်တယ်ဆိုလို့ရှင်ကြတော့ဘယ်လိုလက္ခဏာတွေတွေ့ရမလဲဆိုရင်ကျွန်တော်တို့အဓိကကသူကယောဂါပိုးပြိုးနေတဲ့အချိန်ကအဲ့ဒါနည်းနည်းလေးတော့ရှည်တယ်ဗောနော်ယောဂဘူပြူတာကကျွန်တော်တို့ဒါအနည်းဆုံး28ရက်လောက်ကြာတယ်အဲ့ဒီခါမှာဒီကြားထဲမှာလက္ခဏာတွေတော့ပြတယ်ဒါပေမဲ့လို့ထင်းထင်းရှားရှားတော့မပြဘူးအဲဖြည်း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 ချင်းပြတယ်ပြီးတော့ကျွန်တော်ယောဂဘူပြူချိန်ပြည့်သွားပြီးတူတက်မှတ်ထားတဲ့ယောဂပေးနိုင်တဲ့အချိန်ရောက်ပြီဆိုလို့ရှင်ကြတို့သိဆုံးသွားတယ်ဒီကောင်ကကျတော့ဒါအနည်းဆုံး28ရက်လောက်အထိဒါကြာတတ်တယ်ဗောနော်ဒါတော့ယောဂအပျော့စားမှတွေ့ရတာဗောနော်အဲ့တော့ကျွန်တော်တို့ဒီနာတာရှည်လို့လည်းကျွန်တော်တို့ဒီကောင်ပြောလို့ရတယ်ဗောနော်အဲ့ဒီခါမှာဆိုလို့ရှင်ဆိုလို့ရှိရင်ကာကွယ်ဆေးပုံမှန်ထိုးတဲ့ဝက်မတွေဆိုလို့ရှိရင်ပေါက်လာတဲ့ဝက်ကလေးတွေမှာကျွန်တော်တို့ဒါခုခံအားကဒါ6ဘက်ကနေ10ဘက်လောက်ထိနေနိုင်နေပေါ့နော်အဲ့ဒီအချိန်မှာတော့ကျွန်တော်တို့ဒါယောဂလက္ခဏာပြတာမျိုးတွေဗာမျိုးတွေတော့မရှိဘူးပေါ့နော်မရှိတဲ့အပြင်ကောင်မှာတချို့ဝက်ကလေးတွေ ਆ ဆိုလို့ရှိရင်မိခင်စီကနေကာကွယ်ဆေးပေါ့နော်ဝမ်းကြကာကွယ်ဆေးပုံမှန်ထိုးနေတဲ့လူတွေဆိုလို့ရှိရင်ဒါဝက်ကလေးတွေကြံခဲ့တယ်ပေါ့နော်ဝက်မကြီးတွေတည်သွားပေမဲ့လို့ဝက်ကလေးတွေကြံခဲ့တာမျိုးတွေကအစကျွန်တော်တို့ဒါသွားပြီးမှတွေ့ရတယ်တချို့ပေါ့နော်ဒီဆုံးမွေးတဲ့အကောင်တွေမှာဆိုလို့ရှင်ဒီရဲ့ယောဂပိုးရဲ့ immunity ဟာဆိုလို့ရှင်ဝက်ကလေးတွေမှာပါလာတာဖြစ်တဲ့အတွက်ကြောင့်မလို့တစ်ခါတည်းရမှာဆိုလို့ရှင်ဒါလက္ခဏာတွေဘာတွေမပြပဲနဲ့အဲချံတစ်ချံလုံးမှာဝက်ကလေးတွေကျန်နေခဲ့တာမျိုးတွေကျွန်တော်တို့ဒါသွားပြီးမှတွေ့ရတာမျိုးတွေရှိတတ်တယ်ပေါ့နော်အဲ့တော့ပြီးသွားတာနဲ့ကျွန်တော်တို့ဘာလဲဆိုလို့ရှင်ဒီရဲ့ယောဂါကဘာယောဂါတွေနဲ့အများဆုံးမားနိုင်လဲဆိုလို့ရှင်အဲကျွန်တော်တို့အာဖရိကဝက်အပြင်းပြားယောဂါနဲ့ကျွန်တော်တို့မားနိုင်တယ်ဘက်တီးရီးယားယောဂါတချို့နဲ့လည်းမားနိုင်တာမျိုးတွေကိုကျွန်တော်တို့ဒါသွားပြီးမှတွေ့ရနိုင်တယ်အဲ့တော့ကျွန်တော်တို့ဒါသူ့မှာထင်ရှားတဲ့လက္ခဏာကဘာလဲဆိုရင်ဝမ်းချုပ်တယ်ဝမ်းချုပ်ပြီးသွားတာနဲ့ဝမ်းလျှောတာဆိုတာကကျွန်တော်တို့ဒါဝမ်းကြရဲ့ထင်ရှားတဲ့ဝိသေသလက္ခဏာလို့ကျွန်တော်တို့ကအကြံပြင်းပြောလို့ရတယ်ဗောနော်အဲ့တော့ကျွန်တော်တို့ဒါအသေးကုံအကောင်ကိုခွဲကြည့်တဲ့အခါမှာဘယ်လိုမျိုးအနေထားတွေသွားပြီးမှတွေ့ရလဲဆိုလို့ရှင်အသေးမှာဆိုလို့ရှင်သွေးရုပ်စိတ်မှုတွေရှိနေပြီးတော့မှကျွန်တော်တို့ဒါလုံးဝအသေးပျက်စီးနေတာရှိမှတရရွက်ကြီးရဆိုလို့ရှင်လဲသွေးရုပ်စိတ်နာတဲ့အဆက်အပြောက်တွေနဲ့ကျွန်တော်တို့အကြီးကြီးရှည်နေတာကိုသွားပြီးမှတွေ့ရတာမျိုးတွေရှိရယ်ဗောနော်ပြီးသွားရင်ဗာလဲဆိုတော့ကျွန်တော်တို့ဒီကိုတွင်းကလီဇာတွေကတခါဟိုယောဂါဖြစ်နေတာဖြစ်တဲ့အတွက်ကြောင့်မလို့တချို့နာတာရှည်ဖြစ်တဲ့အကောင်တွေမှာဆိုလို့ရှိရင်ကိုကယောဂါဖြစ်နေမှမသိပေမဲ့လို့သူ့ရဲ့ခန္ဓာကိုယ်တွေကတူတူပုံမှန်အလုံးလုံးနေတာဒီယောဂါပိုးတိုက်နေတဲ့အခါမှာခန္ဓာကိုယ်တွေကအရန်အိုဝါလုတ်ဖြစ်ပြီးမှအလုံးလုံးရတဲ့အတွက်ကြောင့်မလို့ဒါအနံ့အသက်တွေမကောင်းတာမျိုးပေါ့နော်ဥတွေမှာကျွန်တော်တို့ဒါအရေတွေပေါ့နော်အရေတွေတွေ့ရတာမျိုးတွေလည်းတခါတည်းရန်ရှိတတ်တယ်ပြီးရင်ဥရောင်နေတာမျိုးတွေလည်းကျွန်တော်တို့ဒါသွားပြီးမှတွေ့ရတာမျိုးတွေရှိတတ်တယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီယောဂါကိုဘယ်လိုကာကွယ်လို့ရမလဲဆိုလို့ရှိရင်ကာကွယ်ဆေးထိုးခြင်းအပြင်ကျွန်တော်တို့ကာကွယ်လို့ရတယ်ပြီးတော့ကိုယ့်ရဲ့ခြံကိုအဲဒါ
လုံးဝပေါ့နော်ကြက်ကြက်မှန်မှန်နဲ့ဇီဝလုံးကြုံရင်မြင့်မြင့်မားမားနဲ့ထားရဲဆိုလို့ရှိရင်ကျော်ဒီယောဂဖြစ်နိုင်ခြင်းအင်မတန်နည်းတယ်။ဒါပေမဲ့လို့ကျွန်တော်တို့ဒီကယောဂပိုးဝါကြတော့ဒါလေကနေတဆင့်ပြန့်နှံ့သွားတာဖြစ်တဲ့အတွက်ကြောင့်မလို့ဥပမာပေါ့နော်ကျွန်တော်တို့ဒီမော်ဘီတို့ဒီတိုက်ကြီးတို့မှာဖြစ်တယ်ဆိုလို့ရှိရင်ကျွန်တော်တို့ဒါအုတ်ကံကိုလေလန်းချောင်းတက်နေဆိုရင်ရောက်သွားတာမျိုးတွေဖြစ်နိုင်တယ်ပေါ့နော်အဲအဲ့တော့ကြောင့်မလို့ကျွန်တော်တို့ဒီအနေနဲ့ဇီဝလောက်ညွန်ရေးကိုအထူးချမှတ်ဖို့လိုမယ်ကျွန်တော်တို့ဒါကာကွယ်ဆေးတွေချုပ်တင်ထိုးထားတာမျိုးတွေလုံးတက်နေပေါ့နော်အဲ့တော့ဒီရဲ့ယောဂါကကျွန်တော်တို့ဒါတချို့ကောင်းယောဂအပျော်စားပဲဖြစ်ပြီးမှကောင်းသွားတဲ့အကောင်တွေမှာဆိုလို့ရှိရင်အဲဒါသူ့ရဲ့ခန္ဓာကိုယ်ထဲမှာဒါခုခံအားရသွားပြီဆိုလို့ရှိရင်6ဘက်ကနေ10ဘက်လောက်အထိရှိနေနိုင်တာမျိုးတွေရှိတယ်ပေါ့နော်ဒါပေမဲ့လို့ဒီရဲ့အဲယောဂဖြစ်ပြီးမှကောင်းသွားတဲ့အကောင်တွေဟာဒါကေရီယာအနေနဲ့သူတို့ရှိသွားနိုင်တယ်ဘယ်လောက်ထိလဲဆိုရင်သူတို့တက်တန်းရှိတဲ့ရွေးကျွန်တော်တို့ဒါကေရီယာအနေနဲ့အဲယောဂပိုးကိုတည်ဆောင်ထားတဲ့သူဖြစ်နေ channel ထဲမှာရှိနေနိုင်တာဖြစ်တဲ့အတွက်ကြောင့်မလို့ယောဂဖြစ်ထားတယ်ဆိုလို့ရှိရင်ကျွန်တော်တို့ဒါဝက်တွေအားလုံးရှင်းထုတ်ပြီးသွားမှဝက်အစ်စ်ပြန်ထည့်တာမျိုးကိုလုပ်ရမယ်မလုပ်ခင်မှာလဲကျွန်တော် channel ရှင်းရေးကိုအထူးဂရုစိုက်ဖို့လိုအပ်တဲ့အဲယောဂတစ်ခုဖြစ်တယ်ပေါ့နော်ပြီးတော့ကျွန်တော်တို့ဒီကုသတဲ့နည်းတွေဘာတွေရှိလဲလို့မေးလို့ရှိရင်ကျွန်တော်တို့ဒါကုသလို့လုံးဝမရဘူးဆုံရှုံမှုကကျွန်တော်တို့ဒါအရင်ကြီးတဲ့ယောဂဖြစ်တယ်တိတ်နှုံးဟာဆိုလို့ရှိရင်ပြင်းထန်အဆင့်မှာဆိုတိတ်နှုံးဟာတရားရာဂိုင်းနှုံးရှိတယ်လို့ကူးဆက်နှုံးဟာလို့ဆိုလို့ရှိရင်လည်းအရင်ကြီးကိုမြင့်မားတဲ့အတွက်ကြောင့်မလို့ကျွန်တော်တို့ဒါအရန်ကိုအရေးကြီးတဲ့ယောဂတစ်ခုဖြစ်တဲ့ကုသတဲ့ဆေးလုံးဝမရှိဘူးကျွန်တော်တို့ဒါကိုကဒါကိုချံမှာဆုံရှုံနေတာမှုနည်းအောင်လို့ဒါကုကြည့်ခြင်းနဲ့စမ်းကြည့်ခြင်းနဲ့ဆိုပြီးမှသွားလုံလို့မရဘူးကျွန်တော်တို့ပို့ပြီးမှဆုံရှုံနေတာမှုတွေညားနိုင်တာဖြစ်တဲ့အတွက်ကြောင့်မလို့သွားမကုဖို့တော့လိုတယ်အကယ်၍မှမဟုတ်ဘူးကိုကကုခြင်းတာဆိုလို့ရှိရင်ကြတော့ကျွန်တော်တို့ဒါဒါစားတိုက်တာမျိုးတွေလုပ်လို့ရတယ်ခန္ဓာကိုယ်ခုခံအားကောင်းလို့ဗိုက်တာမင်စီပေးတာမျိုးတွေလုပ်လို့ရတယ်နောက်ထပ်ဒီနောက်ဆက်တွဲယောဂါဗတ္တိရိယယောဂါမဝင်လာအောင်လို့ကျွန်တော်တို့ပိုးသက်စေပေးတာမျိုးလုပ်လို့ရတယ်အယောင်ကြစေအနေငယ်ပေးတာမျိုးတွေလုပ်လို့ရတယ်ဒါပေမဲ့လို့များသောအားဖြင့်ပေါ့နော်ဒီလိုမျိုးယောဂါဖြစ်ပြီဆိုတာနဲ့ဆေးထိုးတာနဲ့တန်းတေတာမျိုးရှိတဲ့အတွက်ကြောင့်မလို့လုံးဝကုသဖို့အတွက်တော့အားမပေးဘူးမတိုက်တွန်းဘူးလို့ကျွန်တော်အနေနဲ့လို့ပြောလို့တယ်ဒီယောဂါနဲ့ပတ်သက်ပြီးမှပေါ့နော်ကျွန်တော်အနေနဲ့ဒါဒါခြံ၄၅ခြံမှာတွေ့ခဲ့ပြီးပြီပေါ့เนาะဒါပေမဲ့လို့အဲဝမ်မွေးမြူရေးမှာဈေးကွက်တစ်ခုကိုကျွန်တော်ဖြတ်တယ်လို့ဖြစ်မှာဖြစ်တယ်ဖြစ်သွားမှာဆိုတဲ့အတွက်ကြောင့်မလို့မပြောဘဲနဲ့ဒီနေ့မှဒါတတိုက်ဆိုင်ဆိုင်ပြောဖြစ်တယ်ဘာကြောင့်လဲဆိုတော့မေခွန်းတွေကလည်းအများကြီးရောက်လာတယ်ကျွန်တော်တို့ရဲ့ဒီ animal hat မှာလည်းမေခွန်းတွေအများကြီးရောက်လာတယ်ပြီးရင်ကျွန်တော်ဒီကိုဖုန်းဆက်ပြီးမှကျွန်တော်အတီးမိတ်ဆွေတွေကလည်းဆရာရဲ့အခုဖြစ်နေတဲ့ယောဂအကြောင်းလေးသုံးသပ်ပြပေးပါအောင်ဆိုပြီးမှပြောတဲ့အတွက်ကြောင့်မလို့ဒီနေ့ဒီ video ကိုရိုက်ပေးတာဖြစ်တယ်ပေါ့နော်အဲ့တော့အားလုံးပဲကျေးဇူးတင်ပါတယ်နောက် video တွေမှာပြန်တွေ့ပါမယ်